ခုတလောကမ္ဘာနိုင်ငံတွေမှာရောမြန်မာနိုင်ငံမှာပါ BA5 လို့ခေါ်တဲ့ကူးစက်မြန် Omicron COVID မျိုးကွဲကူးစက်မှုတွေပြန်လည်မြင့်တက်လာပါပြီ။မြန်မာနိုင်ငံမှာရောအာရှဒေသတွင်းနိုင်ငံတွေမှာပါဖြစ်ပွားကူးစက်နေတာပါ။ဒီတော့အာလွန်စိတ်ပူနေမဲ့ Omicron မျိုးကွဲ BA5 ရဲ့လက္ခဏာတွေနဲ့တည်ထားတဲ့အချက်အချို့ကိုပြောပြပေးကြပါမယ်။ကျမရင်းနဲ့ပတ်သက်တဲ့စောင်းမားတွေကိုချစ်ရှုကျင်နေဆိုရင်တော့ဗီဒီယိုရဲ့ညာဘက်အောင်နောက်မှရှိတဲ့ Subscribe ကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအတိပေးချက်ရအောင်ခေါင်းပေါင်းပုံစံလေးကိုနှိပ်ခဲ့ပေးပါအောင်နော်ဇူလိုင်လ2ရက်နေ့ကအထိကောက်ယူခဲ့တဲ့စစ်တမ်းတွေအရအမေရိကန်မှာစစ်ဆေးတွေ့ရှိခဲ့ရတဲ့ COVID virus ကူးစက်မှုရဲ့54ရာခိုင်နှုန်းက BA5 မျိုးစိတ်ကူးစက်ခံရတာဖြစ်ပြီးတော့19ရာခိုင်နှုန်းကျော်ကျော်လောက်ကပဲ BA4 မျိုးစိတ်ကူးစက်ခံရတာပါBA4 နဲ့ BA5 မျိုးကွဲတွေဟာလက်ရှိကိုဗစ်ကာကွယ်ဆေးတွေမှာပါတဲ့ပဋိပစ္စည်းတွေကို BA1 Omicron မျိုးကွဲထက်ကောင်းကောင်းကျော်ဖြတ်နိုင်ပါတယ်။နောက်တစ်ချက်ကတော့ဒီမျိုးစိတ်နှစ်ခုက BA2 ထက်ကာကွယ်ဆေးကိုခုခံနိုင်စွမ်းလေးစားကျော်ပိုများတာကိုလေးလာချက်တွေမှာတွေ့ရှိရပါတယ်။လက်ရှိမှာ Omicron မျိုးကွဲ BA4 နဲ့ BA5 တို့ကအရင်ကာလတွေကကူးစက်ဖြစ်ပွားခဲ့တဲ့ Omicron မျိုးကွဲတွေနေရာကိုဇူလိုင်လအကုန်ပိုင်းလောက်မှာလုံးဝအစားထိုးသွားဝယ်ရှိနေတယ်လို့ဥရောပဆေးဝါးအေဂျင်စီကတာဝန်ရှိသူတယောက်ကဆိုပါတယ်။အခုထိတော့ဒီ Omicron မျိုးစိတ်တွေကအရင်ကဗိုင်းရပ်စ်တွေထက်ပိုမိုဖျားနာစေနိုင်တယ်လို့အထောက်အထားမတွေ့ရှိရသေးပါဘူး။အသက်အရွယ်ကြီးရင်သူတွေမှာကူးစက်မှုများပြားနေတာကြောင့်သူတို့တွေမှာရောဂါပြင်းထန်နိုင်သလားလို့စဉ်းစားစရာဖြစ်လာပါပြီ။အခုချိန်ထိစစ်ဆေးသိရှိခဲ့ရတဲ့ BA4 နဲ့ BA5 ကူးစက်ခံရတဲ့သူတွေမှာအများဆုံးတွေ့ရှိရတဲ့လက္ခဏာတွေကတော့နာစေးတာ၊လေကြောင်းနာတာ၊ခေါင်းကိုက်တာ၊အဆက်မပြတ်ချောင်းဆိုးနေတာ၊အဖျားရှိတာ၊ကြက်သားတွေနာကျင်ကိုက်ခဲတာ၊ခြေကုန်လက်ပန်းကျတာစတဲ့လက္ခဏာတွေပဲဖြစ်ပါတယ်။အရင်ကကိုဗစ်ဖြစ်ဖူးသူတွေ BA5 ကိုဘယ်လိုကာကွယ်ကြမလဲဆိုရင်တော့ Omicron မျိုးကွဲတွေထဲမှာ BA1 နဲ့ BA2 တို့ကတော်တော်လေးကွာခြားပေမဲ့ BA2, BA4 နဲ့ BA5 တို့ရဲ့ကိုယ်ခံအဆင်းတွေတွေကိုဝေးရောက်ကူးစက်ပုံကသိပ်ကွာခြားတာမျိုးမရှိတာကြောင့်BA2 ကူးစက်ခံရဘူးသူတွေကအခုလက်တလုံးမှာဖြစ်ပွားနေတဲ့ BA4 နဲ့ BA5 ကိုအနည်းငယ်လောက်တော့ကာကွယ်နိုင်စွမ်းရှိမှာပါ။လက်ရှိအခြေအနေအထိမှာ BA4 နဲ့ BA5 ရဲ့ကူးစက်နှုန်းကအရင် Omicron မျိုးကွဲတွေထက်ကူးစက်နှုန်းမြန်နေဆိုတာကိုတွေ့ရှိပေမဲ့ရောဂါအနေအထားပုံမပြင်းထန်တယ်လို့တော့မတွေ့ရှိရသေးပါဘူး။အခုလက်ရှိမှာကူးစက်ဖြစ်ပွားနေတဲ့ BA5 ဟာ COVID virus ရဲ့တိုးတက်မှုဖြစ်စဉ်တစ်ရပ်သာဖြစ်ပါတယ်။ဒေတာကကိုဗစ်ရဲ့နောက်ဆုံးမျိုးစိတ်မဟုတ်ခဲ့သလို Omicron ကလည်းကိုဗစ်ရဲ့နောက်ဆုံးမျိုးစိတ်ဖြစ်မှာမဟုတ်ပါဘူးသူ့ရဲ့နောက်မှာလည်းအသေးအသေးသောကိုဗစ်မျိုးစိတ်တွေထွက်ပေါ်လာနိုင်ခြေရှိနေပါသေးတယ် Omicron BA5 NDA ကနေဘယ်လိုကာကွယ်ကြမလဲဆိုရင်တော့ Omicron BA5 ဟာလည်းကိုဗစ် virus ပဲဖြစ်တာကြောင့်အရင်ကိုဗစ် virus တွေကိုကာကွယ်ခဲ့တဲ့နည်းလမ်းတွေအတိုင်းသစက်နဲ့နှခေါင်းစီးတက်စင်တာလက်ဆေးတာတကူးရီတန့်ရှင်းရီဂရုစိုက်တာအေးဝဝအိတ်တာအဟာရပြည့်ဝအောင်စားတာကာကွယ်ဆေးထိုးတာထပ်ဆောင်ကာကွယ်ဆေးထိုးတာတဏျာရှိရင်တီးတန့်ခွဲနေတာတဦးနဲ့တဦးခက်ခော်ခါနေတာစတာတွေပဲဖြစ်ပါတယ်အထူးသဖြင့်အသက်60နှစ်အထက်လူကြီးတွေကိုထပ်ဆောင်ကာကွယ်ဆေးတွေထိုးနှံပေးပါလူထူးတဲ့နေရာတွေကိုမဖြစ်မနေသွားရမယ်ဆိုရင်အဖိုးဖွားတွေကို N95 KN95 နဲ့ KF94 တို့လိုမျိုးလုံးကျုံစစ်ချရတဲ့ mask တွေကိုတက်ဆင်ပေးပါဒီဆောင်မကို Hello Hair Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်ကြည့်ရှုသူအားလုံးယောဂကပ်ပြီးမှကင်ဝေးကြပါစေရှင်အားလုံးကိုကျေးဇူးတင်ပါတယ်